အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးထိုက်အောင်လင်းရဲ့တပတ်စာတဲတော်ပြည်တွင်ဟောစံကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်က channel ကို subscribe နဲ့ရတယ်ဆိုရင် subscribe link နှိပ်ပြီးအားပေးသွားကြပါဦးခင်ဗျာလည်းရန် share လေးလည်းလုပ်ဖို့မမေ့ကြပါနဲ့နော်ကဲအခုဆက်လက်ပြီးတော့ဆရာကြီးထိုက်အောင်လင်းရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပန်လိုက်ပါရခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါရခင်ဗျာ21ရက်4လ 21ရက်တနင်္ဂနွေသာသမိတွေအတွက်တပတ်စာတဲတော့ကံကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဗျာတနင်္ဂနွေသားသမီးတွေဒီချိန်ဒီကာလမှာတော့မတွေးဖြစ်တာကြာပြီဖြစ်တဲ့မိษွေတွေတငယ်ချင်းတွေညီကိုမောင်နှမတွေဆရာသမားတို့ပုံကူတွေနဲ့ပြန်လဲစုံစည်းရတတ်တဲ့အချိန်ဖြစ်ပါတယ်ဗျဆုံးပြီလို့ထင်ထားတဲ့ငွေတွေပစ္စည်းတွေလည်းပြန်ရလာတတ်တဲ့အချိန်ဖြစ်တယ်ဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေတွေအလုံးလိုက်ရင်းလိုက်ထုတ်လိုက်ထည့်လိုက်မမျောလင့်ပဲနဲ့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျမိမိမိษွေပေါင်းတဲ့ရအီအူအေအောအောင်လို့ပါလို့ပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူကူတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလို့အဆဆရရစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိနေရထိုင်ငင်းလှုပ်နေရထိုင်ငင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စက်တီးတို့စူပါတို့ရေခဲတစ်တာတို့အေယာကွန်တို့အဝိချော်ဆက်တို့စတဲ့အဇူရီကုတ်လို့ခေါ်တဲ့ဇိမ်ကံပစ္စည်းတွေဝင်လာတတ်တဲ့အချိန်လည်းဖြစ်ပါတယ်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြတ်ပူပန်စရာမရှိအောက်လွန်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းတွေထွက်အစ်စ်တွေရောက်လာတဲ့အချိန်ဖြစ်ပါလေဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့18ရက်အတွင်းဝယ်ပါဗျကားကောင်းကားတန့်ကားတစ်ကိုပိုင်ဆိုင်ရမယ်အချိန်ဖြစ်ပါလေဗျဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ဂျန်ရှိလားလို့မင်းရှိတယ်ကို့မနာလို့လို့တိုက်ခိုက်နောက်ဆက်တဲ့သူရှိတယ်ကို့ဂျန်လိုတဲ့သူ3ယောက်ရှိနေပါလေဗျချီးရည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာမိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တွေနဲ့ခွန်ကြီးခွန်ငယ်စကားများတဲ့အချိန်ကာလမျိုးတွေဖြစ်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့သွေးစစ်ကတာမျိုးတွေကြုံရတဲ့သွေးကိုအကြောင်းပြုတဲ့ယောဂလေးတွေဖြစ်တဲ့သွားနာခြင်းသွားကပ်ခြင်းတွေဖြစ်တဲ့အချိန်ဖြစ်ပါလေဗျ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်ခုညွှန်ကြားပြဆိုရမယ်ဆိုရင်တော့တတတိဝမလို့တဲ့နဲ့တတတိဝမလို့တဲ့နဲ့ဆိုပြီးတော့တနေ့ကိုပတိခုနှစ်ဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 100% ရှိပါတယ်ဗျထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့4114အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျတနေ့နေ့တာသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမှာဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံအသာစီးရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောမယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းလူကိုတက်စီတော့ယာတုတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုညွှန်ကြားပြဆိုရမယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးထံမှာကော်ဖီ2ခွက်ကိတ်မုန်2ချက်ကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကို၄နဲ့အခုတခါနာစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးတွေအတွက်တပတ်စာကံကျမဟုတ်တဲတော့ကတိနဲ့နမိတ်ဖတ်ပြီးတော့ဟောကြားပြီးတော့มาဖြစ်ပါတယ်ဗျာတနင်္လာသားသမီးများဒီချိန်ဒီကာလမှာတော့ကိုလှုပ်ဖို့ရည်ရွယ်ထားတဲ့လှုပ်တူအင်တိုက်အားတိုက်ရဲရဲတင်းတင်းလှုပ်ဖို့လိုအပ်ပါတယ်လောကကိုကြွေးကြော်ပြီးတော့လှုပ်ဖို့လိုအပ်ပါတယ်ဗျာမိသူတူတယောက်နဲ့မှတိုင်ပြနေကြမလို့ညှိနှိုင်းနေကြမလို့ဗျအကြံပေါ်ရင်ချက်ချင်းသာထားလို့ပါတေချာပေါ့အောင်မြင်မဲ့အချိန်ဖြစ်ပါတယ်အလုပ်သေးလုပ်ရချင်းအိမ်သေးဝင်ချင်းတွေကြုံရတဲ့အချိန်ဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ထီဖနက်နာယီအထယ်လိတ်ဒေါ်လာတိုက်ခန့်တယ်လီဖုန်းဒါတွေဝင်လာမဲ့အချိန်ဖြစ်ပါတယ်ဗျကောင်းသောဝင်ချင်းဖြစ်ပါတယ်ဗျမိမိမိတ်ဆွေပေါင်းတဲ့ရရလဝပါတဲ့သူတွေကိုလို့တတိတာရှောင်ကျင်ရမယ့်အချိန်ဖြစ်ပါလေ။၎င်းနည်းနဲ့လည်းကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံ့စီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။အိန္ဒိယထိုင်ငယ်လို့နေရထိုင်ငယ်အိယာနေရထိုင်ငယ်နေရတော့ပြောင်းလဲလိုက်တာအကောင်းဆုံးပဲဖြစ်ပါလေဗျ။
သားသမီးနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စမျက်စိတောက်ထောက်ပြီးတော့ကြည့်နေဖို့လိုအပ်တဲ့အချိန်ဖြစ်ပါတယ်ဗျချီးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေကကိုယ့်ရဲ့အမားအကွက်ကိုစောင့်ပြီးတော့ကြည့်နေတဲ့အချိန်ဖြစ်ပါတယ်ဗျရန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မရှိပါတယ်တတိလက်လွတ်နေလို့မရပါဘူးဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးကတော့ခါနာခြင်းခါကခြင်းတွေဖြစ်တတ်ပါတယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတခုညွှန်ကြားပြဆိုရမယ်ဆိုရင်တော့တမန်တန်ပုဒ်တော်တမန်တန်ပုဒ်တော်ဆိုပြီးတော့တနည်းကိုပရိနှစ်ပတ်စိတ်ကမှပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင့်ဘက်ကိုဥတည်ပြီးတော့သွားနေတာ90ရာခိုင်နှုန်းရှိပါတယ်ဗျထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့6116အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျတလတ်သားသမီးတွေတပတ်စာလက်ကြီးကာလာကိုညွန်ကြပြဆိုအောင်ဆိုရင်တော့အဝါရောင်မြမြပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျတလင်းလာသားသမီးအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတစ်ခုတက်စီသောရာထူးတက်စီသောစာမွဲအောင်စီသောမျက်နှာပွင့်လန်းစီသောကြေရစီမံတစ်ခုညွန်ကြားပြဆိုအောင်ဆိုရင်တော့မိမိရဲ့အိမ်ပြမှာလက်ဖက်လေးခွက်မျက်စာပြရှင်ကတ်လူပူပြလူလန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝိုင်းဆူတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးတွေအတွက်တပတ်စာတဲတော့ကကြပါဦးဖတ်ကြားပြဆိုပြီးတော့မှာဖြစ်ပါတယ်ဗျာအင်္ဂါသားသမီးရဲ့ဒီချိန်ဒီကာလမှာသူရင်ကိုယ်ရင်ပြောရဆိုရရှင်းရလင်းရစရာကိစ္စလေးတွေပေါ်လာတတ်တဲ့ချိန်ဖြစ်ပါတယ်ဗျ။တဦးနဲ့တူတယောက်နဲ့တယောက်မခေါ်ပဲမပြောပဲနဲ့နေတဲ့ကိစ္စလေးတွေပေါ်လာတတ်တဲ့ချိန်ဖြစ်ပါတယ်။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တုတ်တန်တက်ဆိုတဲ့ကိစ္စလေးတွေဝင်လာတတ်တဲ့ချိန်ဖြစ်တယ်။၎င်းလုပ်ငန်းတွေလုပ်မယ်ဆိုရင်အဆင်ပြေမယ်အောင်မြင်မယ့်အချိန်ဖြစ်ပါတယ်ဗျ။မိမိမိတ်ဆွေပေါင်းတဲ့နေ့ကတာဟနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ခြင်းရမယ့်အချိန်ဖြစ်ပါတယ်။၎င်းနေ့နဲ့နေရာကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။အိန္ဒိယထိုင်ငံအလုပ်နေရာထိုင်ငံနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စိတ်ညစ်စရာလေးတွေကြုံလာတတ်တဲ့အချိန်ဖြစ်တယ်။စိတ်တိုင်းမကြမှုကိစ္စလေးတွေပေါ်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။တာသမီနဲ့ပတ်သက်တဲ့ကိစ္စစိတ်ပူစရာလုံးဝမရှိအောက်လက်ငတာနဲ့ပတ်သက်တဲ့ကိစ္စစိတ်ညစ်စရာဘာမှမရှိပါဘူးဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့17ရက်အတွင်းဝယ်ပါဗျကားကောင်းကားတန့်ကားတက်ကိုပိုင်ဆိုင်ရမယ်ချင်းဖြစ်ပါတယ်ဗျဂျန်နဲ့နောက်ရှင်းနဲ့ပတ်သက်လို့တော့ရန်ရှိလာလို့မင်းနဲ့ကြီးကြီးမားမားမတွေ့ရပါဘူးဗျအချီးအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေနဲ့ခွဲခွာနေရတာဝေးကွာနေရတာအဆက်အသွယ်ပြတ်တောက်နေတာမျိုးတွေခရီးလွန်တာမျိုးတွေဖြစ်တတ်ပါတယ်ဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာစိတ်ခံစားမှုနဲ့ပတ်သက်တဲ့ယောဂါလေးဖြစ်တဲ့စိတ်ဥပေါင်းနဲ့ပတ်သက်တဲ့ယောဂါလေးစိတ်ခံစားမှုနဲ့ပတ်သက်တဲ့ယောဂါလေးခေါင်းမူကောင်းကైဇကြောတက်ကြီးပေါင်းယောဂါမျိုးတွေဖြစ်တဲ့အချိန်ဖြစ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့တုက္ကတော်တုက္ကတော်ဆိုပြီးတော့တနေ့ကိုပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ80ရာခိုင်နှုန်းရှိပါတယ်။ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့6 3 3 6အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာလက်ပြီးကာလကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မတပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတစ်ခုတက်စီသောရာထူးတက်စီသောစောင်းမွဲအောင်စီသောမျက်နှာပွင့်လန်းစီသောကြေရာစီမံတစ်ခုညွန်ကြပြဆိုအောင်ဆိုရင်တော့မျက်စွာပြရှင်ကိုလိုမြကြီးကိုလက်ဖက်သုတ်တပကံကတ်လူပူသောထူထမ်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်နဲ့အသေးစိတ်
အတန်ထွက်ပြီးတဝါကြီးဆူတော့မှာဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်အခုတခါဆက်လက်နားဆင်ရမှာကတော့ပုံထူးသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှာဖြစ်ပါတယ်ဗုဒ္ဓဘုရားသမီးတွေဒီချိန်ဒီကာလမှာတော့ခြေတော့မှာဘွေးပါတယ်ဆိုတော့ကိင္ကနဲ့မျိုးရောက်လို့နေပါတယ်ခยีတို့ရောခยีရှည်ရောခยีနီရောခยีဝေရောပြည်တွင်းပြည်ပါခยีတွေရောအားကောင်းတဲ့ချိန်ဖြစ်ပါတယ်။ဥစ္စာပစ္စည်းပိုင်းငွေကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မပြည့်စုံတာတွေပြည့်စုံတာလိမ့်မယ်။ကိုပိုင်ဆိုင်တဲ့ပစ္စည်းတွေကိုတည်တည်ချာချာသိမ်းဆည်းထားဖို့လိုအပ်တဲ့ချိန်ဖြစ်ပါတယ်။ပျောက်ရှာတာတို့၊ကပိုင်းနိုင်ခံရတာတို့၊တခိုးခိုးခံရတာတို့ကြုံရတတ်တဲ့ချိန်ဖြစ်ပါလို့ဗျာ။မိမိမိတ်ဆွေပေါင်းတဲ့ရကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပေး၎င်းတို့နဲ့အတူတူကူးတွဲပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေမှတ်သမျှအားလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိညာထံငင်းလုံနေရထံငင်းအိယာနေရထံငင်းနဲ့ပတ်သက်ပြီးတော့စိတ်တန်းကြပြုပြင်ခြင်းပြင်ဆင်ခြင်းမိုးမှန်ခြင်း decoration ပိုင်းနေရှိုင်းခြင်းတွေပြုလို့ဆောင်ရွက်တဲ့အချိန်ဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စလွှတ်ထားလို့မရဘူးအရွယ်ရောက်ပြီးသာသမီနဲ့ရှိဆိုအိယာနေထွက်သွားတတ်တယ်အောက်လက်ငယ်သားတွေကတော့အဟောင်းတွေထွက်အစ်စ်တွေရောက်တဲ့အချိန်ဖြစ်ပါ၎င်းတို့ရဲ့ကိစ္စကလည်းခေါင်းခံဖြစ်ရှင်းစရာကိစ္စတွေပေါ်လာတဲ့အချိန်ဖြစ်ပါလေဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေတော့18ရက်နောက်ပိုင်းမှာဝယ်ပါဗျရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလားလို့မင်းတို့ကြီးကြီးမားမားမတွေ့ရပါဘူးဗျဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတာမျိုးတွေ့ရပါဗျချင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စပြတ်သွားတဲ့ချစ်သူပြတ်သွားတဲ့အိမ်တော်ဘက်ခွဲခွာသွားတဲ့ဝေးခွာသွားတဲ့အိမ်တော်ဘက်တွေနဲ့ပြန်ပေါင်းဖို့ရတဲ့အချိန်ဖြစ်သွားတယ် EH ပြန်လာမယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကဒူးနာခြင်းဒူးကပ်ခြင်းတွေဖြစ်တဲ့အချိန်ဖြစ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေတော့ကတော့အရဟံအရဟံဆိုပြီးတော့တရားရှိလုံးကြီးနဲ့တနေ့ကိုပရိစေပတ်စိတ်ကပါဘူးဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ60ရာခိုင်နှုန်းရှိပါတယ်။ထီထိုးကံစမ်းကျင်တဲ့သူတွေတော့ကတော့၄၃ညအတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျ။ဘုရူဒသမီးတို့တပတ်စာလက်ကြီးကာလာကိုညွန်ကြပြဆိုအောင်ဆိုရင်တော့ black and white အဖြူတွေနဲ့တွေတွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတားစီရမယ်၊ကံခွန်လန်းကောင်းရမယ်၊ကိုပြောတဲ့စကားတွေအောင်တပတ်လူကိုယ့်ဘက်ပါလာပါပဲဖြစ်ပါတယ်ဗျ။ဘုရားဘုရားသမီးတို့တပတ်စာကံမြင့်ကံစင်လက်လက်ပါပွင့်ပုံတစ်ခုတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နာပွင့်လန်းစီတော့ကျရေအစီမံတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖေမှာနွားလို့ခုနှစ်ခွက်ကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေအခုတခါဆက်လက်နားဆင်ရမှာကတော့ခြားတော်ပရိသတ်သမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာသာသာဝတိသာသမီတို့တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါလေဗျ။သာသာဝတိသာသမီကဒီချိန်ဒီကာလမှာတော့ကိုယ်ချုပ်ကင်နေသူရှိတယ်၊ကိုယ်လွှမ်းမိုးတဲ့သူရှိတယ်၊ကိုယ်ဆူမှုချေလဲမဲ့သူတွေအောက်မှာနေနေရတဲ့ပုံစံမျိုးလေးတွေကြုံရတဲ့အချိန်ဖြစ်ပါလေဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရွှေဝင်ခြင်း၊ရွှေထွက်ခြင်းဆိုတာမျိုးလေးဖြစ်တဲ့၊ရွှေအဟောင်းတွေထွက်ပြီးရွှေအစ်စ်တွေဝင်လာတဲ့အချိန်ဖြစ်ပါလေဗျ။မိမိစီပေါင်းနေတဲ့ကတထဒဒနာပါတဲ့သူတွေကိုတော့တတိထားရှောင်ခြင်းရမယ်။၎င်းနည်းနဲ့နေကိုယ့်ပုံမှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။အိန္ဒိယတန်ငယ်လို့နေရာတန်ငယ်နေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ပြင်ဆင်ခြင်းမိုးမှန်ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါတယ်။ကောင်းသောပြောင်းလဲခြင်းတွေဖြစ်ပါတယ်ဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စရေရာဝိသသာသမီရှိရဆိုအရင်နေထွက်သွားတတ်တယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတတိယရောက်လာတာမျိုးကြုံရတတ်တဲ့ချိန်ဖြစ်ပါတယ်ဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ပတ်အတွင်းဝယ်ပါဗျရန်နဲ့နောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မြင်တော့ကြီးကြီးမားမားမတွေ့ရဘူးဒီချိန်ဒီကာလရန်ရှင်းရန်လင်းနေတာမျိုးတွေ့ရတဲ့ချိန်ဖြစ်ပါတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စကတော့အကောင်းဘက်ကိုဥတီပြီးတော့ပြောင်းလဲနေတာမျိုးတွေ့ရပါတယ်ဗျ
ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စကိုညွှန်ကြားပြဆိုအောင်ဆိုရင်တော့လက်တစ်ဖက်နာတာလက်တစ်ဖက်ထုံတာကျင်တာကြိုက်တာလူတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။စကြောတတ်တာကောင်းမှုတော့ကောင်းပိုက်တာလည်းဖြစ်တဲ့အချိန်ဖြစ်ပါလေဗျ။ဗုဒ္ဓဘာသာကိုယ်ခွင့်တဲ့သူတွေအတွက်ဒိဋ္ဌံပိတခုကိုညွှန်ကြားပြဆိုအောင်ဆိုလို့ရှိရင်နော်နုဒရောပုရိယဓမ္မတာရတိနုဒရောပုရိယဓမ္မတာရတိဆိုပြီးတော့တနေ့ကိုပြီ6ပတ်စိတ်ပေးရမှာဖြစ်ပါလေဗျ။ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်။ထီထိုးကန်ဆန်းကျင်နေဆိုလို့ရှိရင်နော် 50.05 အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျ။ကြတာပိတသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များများပါတဲ့ဝတ်စားတွေဝတ်စဉ်ညအပြင်ကိုယ့်ဘက်ကနေကန်တာစီရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောမယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျ။ကြတာပိတသမီးတို့တပတ်စာကံမြင့်ကစင်လက်လာပတ်ပုံဖုံးတခုတက်စီတော့ရာဓုတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ကြရားစီမံတခုကိုညွန်ကြားပြဆိုအောင်မဆိုရင်တော့မိမိရဲ့အိမ်ဖေရမှာတောက်တော်ကြီး၅ခွက်ရေတန့်တောက်တော်ကြီး၅ခွက်ကတ်လူပူစောလူတန်းပြီးတော့ကိုပြည့်ရှင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါလေဗျ။တောက်ကြသားသမီးရဲ့ဒီချိန်ဒီကာလမှာတော့မတွေးပြစ်တာကြာပြီးပြစ်တဲ့ဆရာကောင်းတမားကောင်းနေနဲ့ပြန်လဲစုံစည်းရတတ်တဲ့ချိန်ဖြစ်ပါလေဗျ။ကိုယ့်ရဲ့ထံသို့တပည့်အောက်လက်ငယ်သားကြီးလည်းရောက်လာတတ်တဲ့ချိန်ဖြစ်ပါလေ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မပြည့်စုံတာတွေပြည့်စုံလာလိမ့်မယ်အထူးသဖြင့်ကားဗတ်ရတတ်တဲ့ချိန်နဲ့ဖြစ်ပါလေဗျ။ကားဝင်ပြီးရှိတယ်မိမိတ်ဆွေပေါင်းနေတဲ့အာဣဥေဩအောင်လို့ဘာလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့တဲ့သူတွေဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းငင်းလှုပ်နေရတိုင်းငင်းနေတဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မိမိအိမ်တို့မုတ်ဆိုးဘူးတို့မုတ်ဆိုးမလို့ရောက်လာတဲ့အချိန်လေးဖြစ်ပါလေဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ်ခွန်းတုံပြန်တာမျိုးလေးရှိတတ်ပါတယ်မဟုတ်မခံဆိုတဲ့ပုံစံမျိုးလေးကြုံတွေ့ရတတ်တဲ့ချိန်ဖြစ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ကိုယ့်ရဲ့ကိုယ်ဘက်အတွင်းဝယ်ပါဗျ Channel နောက်ဆက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမဟုတ်တော့လည်းပဲကိုယ်စောင့်ကြည့်နေတဲ့သူ2ယောက်ရှိပါတယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဝဲလူလူပြက်လူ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 တွေနဲ့ပဲပြီးနေတဲ့အချိန်ဖြစ်ပါတယ်ပြက်လားဆိုလည်းမပြက်ဘူး꽌လားဆိုလည်းမ꽌ဘူးအစက်ကတော့꽌မယ်꽌မယ်ပြောနေတယ်နော်တကယ်တမ်းလက်တွေမှာတော့မ꽌ဘူးအဲ့လိုမျိုးလေလူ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 နဲ့ဆုံးဖြတ်ရခက်တဲ့ပုံစံမျိုးလေးကြုံရတဲ့အချိန်ဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတော့ဝင်းပိုက်ပိုင်းနဲ့ပတ်သက်တဲ့ယောဂလေးဖြစ်တတ်တယ်ခံစားရတတ်တယ်ဗျဘုရားကသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံမိတခုကိုညွန်ကြားပြဆိုပါမယ်ဆိုလို့ရှိရင်တော့တတ္တတိဝမနုဿနဲ့တတ္တတိဝမနုဿနဲ့ဆိုပြီးတော့တနည်းပတိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 80% ရှိပါလေဗျခီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့4114အတွဲလိုက်စားတဲ့ဒီကိုထိုးခြင်းအပြင်ခီစုကြီးနဲ့တိုးစေနိုင်ပါလေဗျတောက်ကြသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုအောင်မဆိုရင်တော့အပြာရောများများပါတဲ့ဝတ်စားလေးဝတ်စဉ်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မတစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတောက်ကြသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီသောရာထူးတက်စီသောစာမွေးအောင်စီသောမျက်နှာပွင့်လန်းစီသောရတရားစီမံတစ်ခုကိုညွန်ကြားပြဆိုအောင်မဆိုရင်တော့တပြေးချောင်းညို့မျက်စွာပြားရှင်အတက်လူပူသောလှူဒန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးတွေအတွက်တပတ်စာတဲတော့ကညီမကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်စနေသားသမီးတွေကဒီချိန်ဒီကာလမလို့လုံးသမျှဒုက္ခဆိုတဲ့ကိင္နဲမျိုးကြုံနေရတဲ့အချိန်ဖြစ်ပါတယ်ပေးချက်နံချက်ဆိုတဲ့ကိန်းနံမျိုးရောက်လို့နေပါလေ။က
ကိုတူတဲ့တယောက်တဲ့ဒဇတ်ထိုးလောက်တာတွေတော့လုံးဝလုံးဝရှောင်ကျင်တဲ့အချိန်ဖြစ်ပါလေဗျာ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စိန်ဝင်ခြင်းဆက်ပစ္စည်းအသေးဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါလေ။ပတ်စံဝင်လာပြီဆိုတော့ဒီပစ္စည်းတွေဝယ်ထားရင်အကျိုးအမြတ်ရရှိမှာဖြစ်ပါလေဗျာ။မိမိမိတ်ဆွေပေါင်းတဲ့ကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။အိန္ဒိယထိုင်ငင်လုံနေရထိုင်ငင်နေပြီးတော့ဝေးလံခေါင်းတည်တဲ့အရက်ဒေတာတွေခྱི་သွားဖို့လည်းရှိပါတယ်။သွားဖို့ပေါ်လာရဲတင်တာသွားကောင်းတော့သွားခြင်းဖြစ်ပါလေဗျ။ကာသမီနဲ့ပတ်သက်တဲ့ကိစ္စခေါင်းခံဖြစ်စဉ်စရာတွေပေါ်တတ်တဲ့အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စဆက်ရှုပ်စရာတွေပေါ်တတ်ပါလေဗျ။ကျန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရခင်ကဖြစ်ခဲ့ဘူးတဲ့ကျန်ဟောင်းနေရနေပြီးတော့ကိုယ်ပြန်ပြီးတော့ရှန်လောက်တာမျိုးကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျာအချိန်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တယောက်နဲ့တယောက်နားလည်မှုတွေလွဲတဲ့ only one single သဘောမျိုးလေးတယောက်တည်းတူတဲ့နေနေရတဲ့ပုံစံမျိုးလေးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျာကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကြိုက်တာခဲတာတွေဖြစ်တတ်တယ်အစ်စ်မြစ်တွေကြိုက်တာတွေလေးဘက်နာလို့ယောဂမျိုးတွေခံစားတတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်ခုကိုညွန်ကြားပြဆိုအောင်မဆိုရင်တော့အရဟံအရဟံအရဟံဆိုပြီးတော့တနည်းကိုပတိ10ဘက်စိတ်ပြရမှာဖြစ်ပါလေဗျဒီမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ80ရာခိုင်နှုန်းရှိပါတယ်ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ပါတော့2002ဆိုတဲ့အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျစနေသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုအောင်ဆိုရင်တော့စကိုင်းဘလူးလို့ခေါ်တဲ့အပြာနုရောင်ဝတ်စားလေးတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကန်တာစီရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျစနေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွဲခေါင်းကိုတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ခြေရာစီမံတစ်ခုကိုညွန်ကြားပြဆိုအောင်မဆွေးတာမိမိအိမ်ဖေကမှာကျွေးပကံများတစ်ချက်တည်းတန်မြာသည်6လုံးတည်းပြီးတော့မြတ်စွာဘုရားရှင်ရဲ့ကတ္တုကူစွာထူထမ်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးစုတော့မှာဗျာဒါဆိုရင်တော့လူကြီးမင်းတို့မှာချုပ်လို့ရမယ်ကံစတာညံခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာဝါသုံးတရင်းမိပန်းတို့ဒီလာထူးတဲ့သတိမှုတွေစီတော့အားလုံးကြရမယ့်အမြယူတော်မူကြဘာကုန်လောတာဒီဟူတာဒီဟူတာဒီအားလုံးကြရမယ့်အမြယူတော်မူကြဘာကုန်လောတာဒီဟူတာဒီဟူတာဒီအားလုံးကြရမယ့်အမြယယူတော်မူကြဘာကုန်လောတာဒီဟူတာဒီဟူတာဒီအမြအကြဒီဒီအားလုံး92ပါးကျမ်းမာကြရချမ်းသာကြရဖြစ်ကြပါစီတော့အနည်းခက်သိင်းဘေးခက်သိင်းကင်းကြပါစီတော့စိတ်သွားတိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါစေကောင်း